မင်္ဂလာပါခင်ဗျာရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးခရိုင်ပြန်ကြားနေပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိတော်အေးလက်ကအများပြည်သူများအသိပညာပူးပေါင်းတာတိုးပွားစေရန်ဒီကနေ့မှာတော့တော်မီလောင်ကျန်းချင်းနဲ့မိခုံးမြင့်ွယ်ဆက်နံနေပုံများမိလောင်ကျန်းချင်းမျိုးစားများမိခုံးမြင့်ွယ်အတိတ်ပဲမိခုံးမြင့်ွယ်ဟာပတ်ဝန်းကျင်နဲ့လူအဖွဲ့အစည်းများအပေါ်စိုးကြတက်ရောက်မှုများတော်မီလောင်ကျန်းချင်းဟာမိခုံးမြင့်ွယ်ကိုဖြစ်ပေါ်စေတဲ့အတွက်တော်မီလောင်ကျွမ်းမှုကိုရှော့ချနိုင်မယ့်နည်းလမ်းများစတဲ့အကြောင်းအများကိုပတ်ဝန်းကျင်ထင်းထင်းဦးစီးဌာနမှဦးစီးရရှိတော်အေးဝင်းတူနဲ့အခုလိုဆွေးနွေးခဲ့ပါတယ်။ပါဒီမိလောင်ကျွမ်းချင်းအမျိုးအစားတွေကဘယ်နှမျိုးရှိလဲဆိုတာရဲ့နောက်အဲ့ဒါတွေကဘာတွေလဲဆိုတာလဲပေါ့နော်အဲ့ဒါလေးသိပြစီရှင်။ဟုတ်ကဲ့ပါမီလောင်ကျန်းချင်းအမျိုးအစားနေနေရတော့နှမျိုးရှိပါတယ်။တဘာဝအလဲရောက်မီလောင်ကျန်းချင်းရဲ့လူတို့ကြောင့်မီလောင်ကျွမ်းချင်းဆိုပြီးတော့နှမျိုးရှိပါတယ်ရှင်။တဘာဝလဲရောက်မီလောင်ကျန်းချင်းဆိုတာကတော့ငိုကြိုးပြချင်းနေတစ်ပင်နေအချင်းချင်းပုတ်တရားနေပြီးတော့မှထွက်ချီလာနေမိဘမိဆက်မိဘတွေကနေမီလောင်ကျန်းတာနေမိတောင်ပေါက်ကွဲတာတွေဖြစ်ပါတယ်လူတို့ကြောင့်မီလောင်ကျန်းချင်းတွေကတော့ရွှေပြောင်းတောင်ရဆိုင်ပြိုးရဲ့မီရှိုတာတွေမီအသုံးပြုကနေမဲလိုက်မီအသုံးပြုပြီးတော့အမဲလိုက်တာတွေပြဖို့တာတွေမီသွင်းမီဖို့တာတွေနောက်ထပ်အနေနဲ့ကတော့ကြံခင်းနေပြောင်းခင်းနေကိုမီရှိုအအပါဝင်ဆိုက်ခင်းနေကိုတပြိုင်တည်းမီရှိုအမှာပေါ့နော်လေးရတဲ့ပစ္စည်းတွေစွန့်ပစ္စည်းစီလေးမီရှိုခြင်းနေနေရနေထွက်ချီတာတဲ့ဆွန့်ပစ် MI တွေမီရှိုခြင်းနေစသည်ဟာတွေကတော့လူတို့ကြောင့်မီလောင်ကျန်းချင်းနေပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီတော်မီအမျိုးအစားတွေရောဘာဖြစ်လဲဆိုတာပြောပြပေးပါရှင်ဟုတ်ကဲ့ရှင်တော်မီမျိုးအစားနေနေကတော့၃မျိုးရှိပါတယ်ပင်ဖြားရွက်အုံမီရဲ့မြေရှမ်းမီရဲ့မြေအောင်မီရဲ့ဆိုပြီးတော့ရှိပါတယ်ပင်ဖြားရွက်အုံမီဆိုတာကတော့အပင်ရွက်အုပ်တွေတစ်ခုကနေတစ်ခုကူးဆက်နောင်ကျွမ်းနေတဲ့အမီမျိုးအစားမျိုးကိုခေါ်ပါတယ်မြေရှမ်းမီဆိုတာကတော့မြေအပေါ်ရံကနေရှက်ပြီးတော့နောင်ကျွမ်းတဲ့မီအမျိုးအစားမျိုးဖြစ်ပါတယ်မြေအောင်မီဆိုတာကတော့တက်တော်ရဲမှာရှိတဲ့ဥပမာမြေကြီးတွင်းနေကြွတွင်းနေပေါ့နော်အဲ့ကနေပြီးတော့မှစပြီးတော့အပင်ရဲ့အမြစ်တွေနောင်ကျွမ်းတာပဲနောင်ကျွမ်းရနေပြီးတော့မှမီခိုးတွေဥဒါမလာတိနိုင်တဲ့မီမျိုးစားကိုတော့မြေအောင်မီလို့ခေါ်ပါတယ်ဟုတ်ကဲ့ပါဒီမီခိုးမျိုးငွေရဲ့အတိတ်ပဲပေါ့နော်အဲ့ဒါကိုလည်းပြည်သူတွေဟိုအလွယ်တကူနားလည်အောင်သိရှိအောင်လို့ပေါ့နော်အဲ့ဒါလေးကိုလည်းရှင်းလင်းပေးပါရှင်ဟုတ်ကဲ့ရှင်မီခိုးမျိုးငွေဆိုတာကတော့အခုံးငွေတွေပေါ့နော်ဖုံမုံနေအမုံနေရေခိုးရေငွေတွေပြီးတော့အခြားအငွေ့ပြန်စေနိုင်တဲ့အရာတွေမှာပေါ့နော်အဲ့ဟာအရာတွေကလေထဲမှာပေါင်းဆက်ပြီးဖြစ်ပေါ်လာတဲ့အရာကိုခေါ်ပါတယ်မီခိုးမျိုးငွေရဲ့တိတ်သီးစားနဲ့ဒုတိယပြောရမယ်ဆိုရင်တော့စတင်ဖြစ်ပေါ်လာတဲ့နေရာနေပြီးတော့မှအခြားနေရာကိုပြန့်နှံ့နိုင်တဲ့အတွက်တနေရာနဲ့တနေရာပြန့်နှံ့လွယ်ကနေတဲ့နိုင်ငံတစ်နိုင်ငံကနေပြီးတော့မှလည်းအခြားနိုင်ငံတစ်နိုင်ငံကိုလည်းဖြတ်ကျော်ဝင်ရောက်နိုင်ပါတယ်ဟုတ်ကဲ့ပါဒီမီခိုးမျိုးငွေကြောင့်ပေါ့နော်လူမှုအဖွဲ့အစည်းတွေရဲ့ဘယ်လိုရှင်ဒီပတ်ဝန်းကျင်ပေါ်မှာဘယ်လိုစိုးကျိုးတွေတက်ရောက်နိုင်လဲဆိုတာလည်းပြောပြပြပါရှင်ဟုတ်မီခိုးမျိုးငွေကြောင့်ပေါ့နော်တည်ယူပို့ဆောင်ရေးခဏတွေမှာလည်းမလိုလားအပ်တဲ့အကျိုးတရားမှုတွေဖြစ်စေနိုင်တဲ့ဒါအပြင်ပေါ့နော်သဘာဝပတ်ဝန်းကျင်နဲ့လူသားတွေရဲ့ကျန်းမာရေးကိုလည်းထိခိုက်စေတဲ့ထို့အပြင်တက်ရှိတက်မဲ့တွေရဲ့တရားစသာအရင်းမြစ်တွေကိုလည်းဆိုးဝါးတဲ့အရင်းအကျိုးတရားမှုတွေဖြစ်စေနိုင်တဲ့နောက်ထပ်အနေနဲ့ကတော့တစ်တော့မြေအစင်တန်းတွေနှိမ့်ကြစေတဲ့မီလောင်မှုကနေပြီးတော့မှမီခိုးပြားတွေမီခိုးမျိုးငွေတွေကြောင့်ပေါ့နော်မြေတူးနဲ့လေတူးကိုလည်းညဉ့်ညမ်းစေဟုတ်ကဲ့ပါဒီတော်မီလောင်ကျန်းချင်းကြောင့်ပေါ့နော်ဒီမီခိုးညီငွေညီညမ်းမှုတွေဖြစ်ပေါ်စေတယ်ပေါ့နော်အဲ့ဖြစ်ပေါ်စေတဲ့အတွက်တော်မီလောင်ကျွမ်းကျင်းကိုထိန်းချုပ်ဖို့ပေါ့နော်အဲ့ရှော့ချနိုင်မယ့်နည်းလမ်းတွေကိုလည်းပြောပြပေးပါရှင်ဟုတ်ကဲ့ရှင်တော်မီလောင်ကျွမ်းကျင်းမဖြစ်နိုင်အောင်ထိန်းချုပ်ဖို့နည်းလမ်းတွေအနေနဲ့ကတော့တော်မီလောင်ကျွမ်းနာကိုချက်ချင်းတီးတဲ့အခါမှာချက်ချင်းငိမ့်သက်တဲ့စနစ်တွေစောင့်ကြည့်တဲ့စနစ်တွေကိုတက်ဆင်ထားရှိမယ်တော်မီတွေအလွယ်တကူမကူးဆက်နိုင်အောင်လို့ပေါ့နော်မိသားလမ်းတွေပြုလုပ်မယ်နောက်တစ်ခုကတော့တော်မီကာကွယ်ခြင်းနဲ့ငိမ့်သက်ခြင်းတင်တဲ့နေကိုပေါ့နော်ကြိုတင်ဆက်တိုက်လေ့ကျင့်မယ်အဲနောက်တစ်ခုကကြတော့ရွှေပြောင်းတောင်ရဆိုက်ပျိုးခြင်းစနစ်တွေကနေပြီးတော့မတောင်ရလေကတိဆိုက်ပျိုးရေးစနစ်တွေကိုပြောင်းလဲဆိုက်ပျိုးဒီလိုနေရာဖြင့်တော့မိလောင်ကျွမ်းခြင်းနေမဖြစ်အောင်လို့ရှော့ချမှာဖြစ်ပါတယ်ရှင်ဒီသတင်းကိုတချစ်ရခိုင်ပြန်ဆက်ရုံမှာကျော်စရာလင်းကပေးပို့ထားခြင်းဖြစ်ပါတယ်